Kamido, Baro, Danshino, Winino, Inamado, Mianai. Amen. Kongimbo Ibi, Mapiomushulani, Shibalo, Alleluia. Jamuka, Kima, Bepajamudo, Shindi, Alleluia. Maino Mudi, Danshimiano, Mubi, Alleluia. Kanshingo, Tinoro Ponga, Sutan, Bero Muba, Alleluia. Kanya Maria, Wamiaushulani, Shibalo, Alleluia. Jamuka, the Kindi, Homan, Shimbiano, Mubi, Alleluia. Sutan Yazu, Tinoro, the Kim, Pitomudo, Yesu Christu, Shimian, Tamia. ตารอยเมรอติลาชิมาริยาอิสามาโดมุจิมเพทาวราเตชันตาวะมะยะโดยาวไทบามิจังทะคินเยซูโกอมิปิยจองชอบาติอาเมนนิสนะเนปูโซจิมเมตตาโอทะคินเยซูชินะโนนออินนาอิจโนโลอันตะมะจันอันตะมะคันยาอันตะมะโดดุขะมะเนปูอันตะมะโดสุตองเมตตามะโกชวยเสอิจันโนนิตะลุงตวาริทาบิลิย ท่านชินเจโตเมโรอิลุงโนโกมีปิยเลกุรอจิมุโซบาติอาเมนทะคินเยซูสินโนทารอมุโดเมตตากองเกบุนไนเกวุจอมุโดจินุตรยะพะกุรอยินามาโตอายุติลิเมจินชิบาสิโดกุรอยินังโลติยอกปาสิโดกองเกบุนไนพิตเกตุเยจีบอนไนเลกุรอยิลุรอติปิสสุมาสิโด ยิสุเมียลูเชียตอเปียอสารุโกจรุตโตอายินินายปินปิตนารอมุบาจรุตโตโกติกายจุนโตตรุอาจรุตโตคุณะตะเกตุจรุตโตเยพิญญาโกเรควินละจอมุบานาวเชชินอมุโรนายจรุตโตปาวินจิมะชีเสเวเนมะกาวตะเมียนิกินลุสิรอมุบา อาเมนตะจาตมันโนกะมาริยาอานุเสชิเมตตากงจิสรณีปิสสงโนมุโดมาริยาทะคิมะอามีลาภิเสตรีพะยาทะคิณีทะคิมะนายเกวตโตมุยเมมะตารุริทะคิมะดีมุมยัตโตมุดิ ยัสวาพยาอิเมโรตันชินโนมาริยายิคุมาสายุยดีกานีรินอภิชิตุจโนตโตปงะสุจองปิโรมุบาอาเมนตะปิจิตังกาโรโรสิยีทาจาโตยงจีจินอโจอาลุสงโกตันไนโนมุทาโตมุเมโรโกคันสินโนมุทาโตคะมีโรพยาโกยงจีลิเมจินชิบาอิคะมีโรอีตะบาดีโตตาโรเยซูคริสตุ จะเอาตัวอีกทีดีแต่ฉันต้องมีเราอาภิปริตรีรอมุยปัญญามาริยามาความมีเรามุดีปงสิยุปิลาจุมิเลเจดุกัสฟิอาจึงขันเรามุยดจินไนตัดทาตะเพียงเตดอช่วยอยู่ลองโลกูติ้งจุดีอเมียเยตุสินจวารอมุยตัดเตียนิรุนเตลุดรุสุมาเชมยันทำยาวดอมุดี ကောင်းကင်ဘုံသို့တက်တော်မူ၍အားလုံးစုံကိုတားနိုင်တော်မူသောခမည်းတော်ဖခင်အားလျှောက်ဘက်မှထိုင်၍နေတော်မူသည်ထိုမှရှင်သူတေသူတို့ကိုစီရင်စစ်ကြောတော်မူရန်ကြားလာတော်မူလိမ့်မည်ဤအကြောင်းချက်တို့ကိုယုံကြည်လေးမြခြင်းရှိပါ၏ကန့်ရှင်သောဝိညာဉ်တော်ဖခင်ကိုလကောင်းတန်ရှင်သောကတ်တလိတင်းတော်ကိုလကောင်းသူတို့သူမြအပေါင်းတို့သည်တလုံးတဝါပြီးဖြစ်၍ အချင်းချင်းအကျိုးကုသိုလ်တို့ကိုခံစားရကြောင်းအပြည့်အစုံတို့များကိုလွတ်ကြောင်းကိုယ်ခန္ဓာရှင်မြန်ထမြောက်မိအကြောင်းအစင်ထောင်ရအသက်ရှင်မိအကြောင်းတို့ကိုလည်းယုံကြည်လေးမြခြင်းရှိပါ၏အာမင်ယုံကြည်ခြင်းမြတ်တာမာယေချင်းနေခြင်းရေသာသမာဒီနေပြေဆုံးတော်မူသောအိုမြတ်စွာဘုရားသခင်ကိုရောအိပြာလိတော်နေအညီတန်ရှင်သောကတ်တလေအတင်းတော်အသွင်တင်များကို ที่เมษาจะเล่ายุ่งจีเจนชีบาดีมิอลินเจมิตาอาลุสโกตันไนโดมุโดอนันตกรุณาตนาจินิปิสสงโดมุโดทารอมุยากริโดไนเดเมติโดมุโดโอเมษาพยาธิคินเยซูคริสต์ทะคิงกุตรอโจเซโกทาวิจุลุมิโดอภิโรอิขุนจันนาโกลกาวยะกุโบวานายกุรอิเจซโรโกลกาว
ကိုယ်တော်ဤပညာတော်တို့ကိုစောင့်ထိုင်ပါမူ။နောက်ဘဝ၌ထာဝရချမ်းသာကိုရပါမည်အကြောင်းကျွန်ုပ်တောင်းတမျှော်လင့်ခြင်းရှိပါသည်။ချစ်လေးများခြင်းမေတ္တာ။အိုမြတ်စွာဘုရားသခင်ကိုယ်တော်သည်တိုင်းမတိကောင်းများတော်မူ၍ဘုရားပေါင်းဤပြည့်စုံတော်မူသောကြောင့်နှလုံးအတွင်းမှာကိုယ်တော်၏ရှင်မြတ်နာတော်ကိုထောက်၍ကိုရှင်ကဲ့သို့ချစ်ခင်များတို့ခြင်းရှိပါသည်။ မြတ်စွာဘုရားရှင်ပညာတော်သည်ဆေပါသည်ဘုရားသခင်၏မိဂေယတတဝါကိုဘုရားမနှင့်ကိုးကွယ်ခြင်းမပြုလင်ဘုရားရှင်နာမတော်များကိုမြုံတေသုံးဆောင်ခြင်းကိုမပြုလင်ဘုရားရှင်တည်ပွင့်နေတို့ကိုဆောင်းလောမိဘတို့အာယုသည်ခြင်းကိုပြုလောလူ၏သက်ကိုတပုတ်ခြင်းကိုမပြုလင်ကံကုန်၌ကျွလွင့်ခြင်းကိုမပြုလင် သူ၏တမယာကိုတဆွမ်းခြင်းမရှိစေလင်သူ၏ပြည့်စုံစွာကိုကြွချင်သောလောဘစိတ်မရှိစေလင်အသင်းတော်၏ကျင့်ဝတ်တော်သည်၆ပါးသည်တနင်္ဂနွေနေ့ပါသာဝတ္တံဝင်၏လူ၌မိစတရားတော်မြတ်ကိုနာယူကုန်လောတနေ့လေအနည်းဆုံးကြိမ်အဘဖြစ်ကုန်လော ပါရှောင်းချင်းရဲ့တိုင်းရှောင်းချင်းပြုရမည်လို့ဆောင်းလို့ယဟန်တန်ဃာတို့အားထောက်ပံ့ကူညီခြင်းကိုပြုလို့လက်ထာထင်းများခြင်းပွဲအမှုမပြုအပ်သည့်ကာလနေ့တို့၌ရှောင်းကုန်လို့၂၄ရက်၅လ၂၀၂၂မိဆာရွေချက်များ ဆရာတော်ကျွန်မဆင်းရီဝိညာဉ်ထာဝရဒုက္ခချမ်းသာခံစားရရှိစေရန်အတွက်ဦးအေးစီပတိမိသားစုမှတောင်းခံခြင်းဦးတေးပြီးမျိုးလွင်ဝိညာဉ်ထာဝရငင်သက်ခြင်းရရှိစေရန်အတွက်ဂျန်ရီသူမိသားစုမှတောင်းခံခြင်းဆရာတော်ကြီးကျွန်မဆင်းရီဝိညာဉ်ထာဝရဒုက္ခချမ်းသာခံစားရရှိစေရန်နေတေသူရှင်သူတော်စင်များအားလုံးလိုအပ်သောဂျေဆုတော်များရရှိစေရန်အတွက်ဆွေမိသားစုမှတောင်းခံခြင်းဒက်ဒီစတီဘင်ဦးယုခင်အမေမာရီယာဆောဆို
Yigo, Marina Lalani, Yang, and she winning ya alo, Tara to Kachanda Kanza, she saying, Sama Angelani, Monomam Yama, Dunkanji, Sarah Joman saying, winning Tara to Kachanda, Yashi saying, Tre, Uso Serini, Dori, Chemita Suma, Dunkanji, Gwelun to Lawrence Uwin, Mammy Mary Dodan Shui, Oscar Nguyen, Emma Julian Yunyo Winnie, Nguyen Emma Winnie Miatre, Uday Mini Josephine Wawa Wimitasu Yanko Ma Tang Kanchin. Gwelundu Ali Hinneri, Doslina, Gwelundu Sierra Jimia, Yantila Shimia, Swimu Mia, Bada Dunyigo Manama Miani, Nguyen Eshi Winnie Miatre, Gongkin Tuka Kanzaya Shisian, Down Jimu, Magloriani, Manama Miama Tang Kanchin. Holy Trinity Tan, Tan Shendo in Tan Sutan, Ye Sushin Nolo Tan, Mero Tan, Durosim Yatan Jesu Tin Chini, Jesu Rosenle Tan Kanchin, Gwelundu Utin Lai Winnie Tara Gedin Chinya Shisi Yantre, Jan Yidu Mia Pijado, Doma on Ugan Law, Uangulin, Doritani, Maon Jolima Tan Kanchin, Gwelun Chin, the Lap Yi Bipido, Mimi Margaret E, Winnie Tara Yin De Chinya Shisi Yan, a tre, the me. Ma Dang Wachu Mitasuma Dang Kanchin. Margaret Jim Yang, Thomas Tanluin, Lillian King, Win Sando Yi, Winnie Tara, Ying De Chinya Shise Yang Dwe, Julius Sisama Dang Kanchin. Mwene Chin, Jerem, Min Tai So Dwe, Luado, Winnie Gaya Jesu Romyani, Longam Ya Simpi Si Yang, Uma Mong Suni Do Mumu Mitasuma Dang Kanchin. Sister G. Maria Neri, Jamma Yi, Tata, Piaokin Nansi Yang, Uma Mong Suni, Domumu Mita Suma, Dang Kan Chin. U Antoni, Domiri Jin Tedo Yi, Winnie Tara, Chanda Chin Yashi Si Yang, Dwe, Misadia, Dang Kan Chin. Jesus.
ဝမ်းမြောက်ရှင်လန်ကြ၍ကိုရောဤဘုံကုံတော်ကိုချီးမွမ်းထောပနာပြုကြကုန်စွအကြောင်းမူကားအလုံးစုံကိုတနိုင်တော်မူသောသာဝရရှင်ကျွန်ုပ်တို့ဤဖျားသခင်သည်စိုးစံတော်မူပြီးအာလေလုယာသင်္ကန်းလေးဖြစ်သည့်အာလေးတော်ဘုရားရှင်၌အပြုတော်ကြပြုဖြစ်တော်ဖာရှာတော်ခြင်းများဖာဖုံတော်ခြင်းများပြည့်တဲ့ခြင်းများဒီလာရှင်များဓမ္မဆရာဆရာမများ ထွေဝိညာဉ်ထောက်ရမည်တဲ့ခြင်းရရှိဖို့ရန်အတွက်ယဟန်ဖုန်တော်ခြင်းများအလုံးပြည့်တဲ့ခြင်းများဒီလာရှင်များဓမ္မဆရာဆရာများအလုံးကာယဝိညာဉ်ကြမ်းမှရှိရရှိဖို့ရန်အတွက်ဤစာတရားတော်မြတ်မှာရည်ရွယ်ပြုဆောင်ပေးကြမည်ဒါဖြင့်ဤစာတရားတောက်ခံထားတဲ့ရည်ရွယ်ချက်နဲ့ဤဘာဖြစ်ခြင်းချမ်းသာရဖို့ဒုက္ခဆင်းရဲခက်ခဲမျိုးစုံတွေ့ကြုံရသောပုဂ္ဂိုလ်များကုညီဆောင်မှမဲ့ပုဂ္ဂိုလ်
ဒီနေ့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 
ဒီကိုမောင်မအပေါင်းတို့ဘုရားတော်မိစားတရားတော်များပူဇော်ခြင်းအခမ်းအနားတွင်ထိုက်တန်စွာပါဝင်ခြင်းပါနိုင်ရန်ပြင်ဆင်သောအားဖြင့်ကိုယ်စီအပြင်များကိုစစ်ဆေး၍ဝန်ခံကြစို့ ကျွန်တော်ဒီစေနောကျွန်တော်ဖြစ်၎င်းဝကြပြက်ွက်ကျွန်တော်ဖြစ်၎င်းလွန်စွာပြည့်ပြည့်မိကြောင်းကိုနန္ဒရတော်ရှင်ဖျားခင်နှင့်အတင်းကြီးကိုမောင်မအပေါင်းတို့အားအကျွန်ဝန်ခံပါသည်ကျွန်တော်ဖြစ်ကျွန်တော်ဖြစ်ကျွန်တော်ဖြစ်ကျင်လာပါသည်တို့ဖြစ်မှုများသောရှင်များမာရိယာအကြရန်တော်ပေါင်းတို့နှင့် ကျွန်တော်တို့ကိုပြန်ရှင်းတန်းဆုတောင်းပေးကြပါမိကြောင်းကျွန်တော်တို့တောင်းပန်ပါသည်။နန္ဒရကုတော်ရှင်ဖရာသခင်သည်ကျွန်တို့တို့ကိုတနာတော်မူသဖြင့်အပြင်းများကိုခွင့်ထုတ်တော်မူ၍သာဝရတက်ချမ်းသာသို့ခေါ်ဆောင်တော်မူပါစေ။အာမင်။ဖရာသခင်တနာတော်မူပါ။ဖရာသခင်တနာတော်မူပါ။ခရစ်တော်သခင်တနာတော်မူပါ။ဖရာသခင်တနာတော်မူပါ။ဖရာသခင်တနာတော်မူပါ။ဆုတောင်းကြစို့။အိုသာဝရဖရာသခင်ကိုရောဤသားသမီးကိုအဆင့်
Surido Piapi Domuni, Coroni, do, Tanshino, when you know need a bound, the Zidi Kala, Sese, a dash in Omuye Susan, Domudo, Coro Itaro, the Vidaru, the King Jesu Credo, Piashi, Ami Bui, Down Shao Java, the Pia. Amen. The man of which true Kanjis, such a Kang and a sent him at Thompson lay die. Lusu Wedile told the Rone Adu, Paulu Sileto go, Shampu Susai. The Adu Giro Dile, the Roy of Wimyago, Chukwabi, Jamiani, Jaina Sea, and May Pichai. Todu Rodi, Durogo, Jaina Miasa, Baby Ma, Town Twin at Jin Chatai. Long chong chong nong tie and tall moogle and may be jai.
ထောင်မှုတည်လေထိုအမိန့်တိုင်းသူတို့ကိုထောင်ဤအတွင်ပိုင်းသို့ပို့ထားပြီးသူတို့၏ချင်များကိုထိတ်ခိုက်ထားလေသည်ညတကောင်ချိန်၌ပေါ်လူနှင့်စီလက်တို့သည်စွတောင်းပတ္ထနာပြုလျက်ဖျားသခင်ကိုချင်းမှုထောပနာသည်ဆိုနေကြသောအခါအခြားသောထောင်သားများသည်လည်းနားထောင်ကြ၏ထိုအခါယုတ်တည်းရဲ့မြင်ငလျင်ပြင်းထန်စွာလှုပ်သည်ဖြင့် အကျဉ်းထောင်ဤအုံမြစ်သည်တုံခါလှုပ်ရှားလေ၏ထောင်တကားရှိသမျှတို့သည်လည်းချက်ချင်းပွင့်ထွက်လာကြ၍အကျဉ်းသားတိုင်းဤတန်ကျိုးများသည်ပြုတ်ကြလေ၏ထောင်မှုသည်နိုးလာသောအခါထောင်တကားပွင့်နေသည်ကိုမြင်သည်ဖြင့်အကျဉ်းသားများထွက်ပြေးကြသည်ဟုထင်မဲ့၍ဓားကိုဆွဲထုတ်ကာမိမိကိုယ်ကိုတတ်မိဟုပြုလေ၏ သို့သောပေါလုကကြဲသောအသံဖြင့်တင့်ကိုယ်ကိုအန်တီယံမပြုနှင့်ငါတို့အားလုံးဤနေရာတွင်ရှိနေကြသည်ဟုအော်ဟစ်ပြောဆိုလေ၏ထောင်မှုသည်မိတိုင်ကိုတောင်းယူ၍အတွင်းသို့ဝင်လာပြီးပေါလုနှင့်စီလက်တို့၏ခြေရင်းတွင်တုန်လှုပ်စွာပြုတ်ဝုတ်လေ၏ထို့နောက်ထောင်မှုသည်သူတို့ကိုအပြင်သို့ခေါ်ထုတ်၍ကယ်တင်ခြင်းသို့ရောက်ရန်ကျွန်တော်မည်သို့ပြုရမည်နည်းဟုမေးလေ၏ သူတို့ကလည်းယေရှုသခင်ကိုယုံကြည်လောသင်နှင့်သင်အိမ်သူအိမ်သားအပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်ကြလိမ့်မည်ဟုသူအားပြန်ပြောကြ၏ထို့နောက်သူတို့သည်ဖျားသခင်၏နှုတ်တော်ရွတ်စကားကိုသူနှင့်သူ၏အိမ်သူအိမ်သားတို့အားဟောပြောကြ၏ထို့အချိန်၌၌ပင်ထောင်မှုသည်သူတို့ကိုခေါ်၍ဒဏ်ရာများကိုဆေးပြီးလင်ချက်ချင်းပင်သူနှင့်သူ၏အိမ်သားအားလုံးသည် စေကြောခြင်းကိုခံယူကြလေ၏ထို့နောက်သူတို့ကိုမိမိအိမ်သို့ခေါ်ဖိတ်၍စားတောက်ပွဲတည်ခင်းကျွေးမွေးလေ၏သူနှင့်သူ၏အိမ်သားအားလုံးတို့သည်ဖျားသခင်၌ယုံကြည်လာကြသောကြောင့်အလွန်ဝမ်းမြောက်ကြ၏ဖျားသခင်နှုတ်ကပတ်တော်ပေတည်ရှောင်းသခင်အားယေရှုတမန်သည်ဆာလံအလိုင်း ဖျားသခင်ကိုရောဤလက်တော်ကိုဆန့်၍ကျွန်ုပ်ကိုကယ်တင်တော်မူပါ။အိုဖျားသခင်ကိုရောဤလက်တော်ကိုဆန့်၍ကျွန်ုပ်ကိုကယ်တင်တော်မူပါဖျား။အိုထာရဖျားကိုရောကိုကျွန်ုပ်ဆင့်နှလုံးအကျဉ်းမဲ့ကျွန်ုပ်ချီးမွမ်းပါမည်။အခြားတစ်ပါးသောဖျားတို့ရှိမှာကိုရောကိုထောပနာသခြင်းဆိုပါမည်။တန့်ရှင်သောဗိမာန်တော်ကိုမျက်နာပြုလျက် ပြဝုကိုကိုရေနာမတော်ကိုချီးမွမ်းပါမည်တန်ပြိုင်။ ဩဖျားသခင်ကိုရောဤလက်တော်ကိုဆန့်၍ကျွန်ုပ်ကိုကယ်တင်တော်မူပါ။ကိုရောဤလက်ရာတော်လက်တော်အားဖြင့်ကျွန်ုပ်ကိုကယ်တင်တော်မူလိမ့်မည်။ထာဝရဖျားသည်ကျွန်ုပ်အမှုကိုပြီးစီးစေတော်မူမည်။အိုထာဝရဖျားဂရုဏာတော်သည်အစင်မြဲတည်သည်ဖြစ်၍ကိုရောဤလက်နှင့်ပြုစုသောအမှုတို့ကိုစွန့်ပစ်တော်မူမူပါနှင့်တန်ပြန်။ ဖရာသခင်သည်တင်းတို့နှင့်ရှိပါစေ။ကိုရောဤဝိညာဉ်နှင့်လည်းရှိပါစေ။ရှင်ယောဟန်ဤဝင်ကြည်ကြမှာထုံထုတ်တော်ကျမ်းထုတ်စကားသည်။အိုဖရာသခင်ကိုရောရှင်အားဘုန်းတော်ကုန်းတော်ရှိပါစေ။အခန်းကြီး၁၆အခန်းငယ်၅မှ၁၁ထိ။ယခုမှမူငါ့ကိုဆေလွတ်တော်မူသောအရှင်ထံသို့ငါသွားမည်။တို့ရတွင်ကိုရောမြည်သည့်အရက်သို့သွားမည်နည်းဟုတင်းတို့တွင်တယောက်မြတ်ငါ့ကိုမမေးကြ။ ငါဒီကအီးเจ้าရမြာကိုတင်းတို့အားပြောကြသဖြင့်တင်းတို့ဤစင်ကြလုံးသည်ဝမ်းနေခြင်းဖြင့်ပြည့်လိမ့်မည်။သို့ပင်တော်လည်းတင်းတို့အားငါအမှန်တိုင်းဆိုရလျင်တင်းတို့ဤအကျိုးအလိုငါငါသွားခြင်းဖြစ်၏။အကြောင်းမူကားငါမသွားလျင်ကုညီဆောင်မသောအရှင်သည်ကြွလာတော်မူလိမ့်မည်မဟုတ်။ငါသွားလျင်မူကားထိုအရှင်ကိုတင်းတို့ထံသို့ငါဆေလွတ်မည်။ထိုအရှင်ကြွလာတော်မူသောအခါ
ဤလောကအပြစ်အကြောင်းဖြောင့်မတ်ခြင်းအကြောင်းဖြင့်တရားစီရင်တော်မူခြင်းအကြောင်းတို့ကိုသင်ရှားစွာထုတ်ဖော်ပြတော်မူလိမ့်မည်အပြစ်ဟုဆိုရခြင်းမှာသူတို့ဒီငါကိုမြုံကြည်ကြတော်ကြောင့်ဖြစ်၏ဖြောင့်မတ်ခြင်းဟုဆိုရခြင်းမှာငါသည်ခမည်းတော်ထံသို့ကြွသွား၍သင်တို့ဒီငါကိုထပ်မံ၍မြင်ကြရသည်မည်မဟုတ်တော်ကြောင့်ဖြစ်၏တရားစီရင်တော်မူခြင်းဟုဆိုရခြင်းမှာဤကမ္ဘာလောကကိုအုပ်စိုးတော်သူသည
องค์พระเจ้าทิกิงกรวาชาจิมอทอบนาชิบาเซทีนี้จานายะได้นกบดอดิโกอมีอยู่พี่တော့มาวิญญาณกายะ တင်လဲခရစ်တော်သခင်ကိုယုံကြည်တယ်ကျွန်တော်လဲခရစ်တော်သခင်ကိုယုံကြည်တယ်ကဲယုံပြီးပြီဟုတ်ပြီယုံပြီးသွားတဲ့နောက်မှာသူဘာဆက်လုပ်ကြမလဲယုံပြီးပြီးတော့ဒီတိုင်းနေလို့တော့မဖြစ်ဘူးဖခင်ရဲ့လမ်းကြောင်းတိုင်းသူဘဝတက်တာကိုသခင်ဖခင်ပြထားတဲ့လမ်းတော်တိုင်းသူဘဝတက်တာကိုဆက်လက်ပြီးတော့ရှောက်နိုင်ရမှာဖြစ်တယ်အချင်းဆိုတာအသက်ဖြစ်တယ်အချင်းနေကုံသွားတယ်ဆိုတာအသက်ဒီကုံသွားတာပဲတ
ဖျားရှင်ရှိမှာတင်လဲပြန်ပြီးတော့ရှင်းရမယ်ကျွန်တော်လည်းပြန်ပြီးတော့ရှင်းရမယ်ဒါကြောင့်ဖျားပေးတဲ့ကျေးဇူးတော်တည်းဟူသောဤအချိန်ဤကိုအလဟတ္တမကုံဆုံးစီပဲနဲ့ဝိညာဉ်တော်မြတ်ဖျားရှိကနေပြီးတော့မှအရင်ကျေးဇူးတော်တောင်းပြီးတော့တရက်တာတရက်တာကိုပါရမီနဲ့ပြည့်စုံစွာရှောက်ထမ်းနိုင်ရအောင်ကျေးဇူးတော်တောင်းကြမယ်လိုအပ်တဲ့ကျေးဇူးတော်များကိုမိစားတရားတော်များများဆက်လက်ပြီးတော့မှတောင်းခံက
ကျွန်တော်မြေတင်လို့ဆက်ကတ်တော်ဤပူဇော်တက်ခါရကိုအလုံးစုံကိုတန်တိုင်းတော်မူသောဖာခမီးတော်ဖျားကြီးပူဇော်လက်ခံတော်မူပါယံဆုတောင်းကြပါဖျားသခင်ဘုန်းတော်ကုန်းတော်ကိုချီးမွမ်းထောက်နာပြင်ချင်ကားလကောတပည့်တော်နေ့တန်ရှင်တော်တာနာတော်တစ်ခုလုံးကြိုးခမ်းဆိုင်ချင်ကားလကောကိုယ်တော်၏လက်ဖြင့်ဆက်ကတ်တော်ပူဇော်တက်ခါရကိုဟာပါဖျားသခင်လက်ခံတော်မူပါစေဘုထာဝရဖျားသခင်ဤပတ်စကားနည်းနည်းရာဖြစ်တ
Champion. Tower up Yoshimugu, Yashi Java, Mijang, the video with the King, Kudo Piashin, Ah, me do you. Down shout Java, Pia. Amen. The King did the Lunis Shibazi. Growing in the Lay Shibazi. The King, I own you, Jalo. I own you, Shijabadi. The King, I did the Jazu. Jesus did tie Jala Bidi. Oh, Shimia, Tengalam, you crossing Jesus Romia would be the photo Chimon, the Amami Pitito, who should be. The video of Jesus do by a John F. Baby, put out the King, the Mimiko, who was gathering it of Yepuzo, Caro Yemia, Muga. ကိုရောရှင်အားတပည့်တော်တို့တခန္ဓာနာရှင်မွန်ထိုက်ပြီးခရတော်ခင်ဒီတမဟောက်ခီရှိပြီးပူဇော်ခြင်းများကိုလောကတိုင်းပေါ်၌မိမိကိုယ်ကိုပူဇော်တော်မူခြင်းဖြင့်အမှန်တကယ်ပြည့်စုံစေတော်မူသည်တပည့်တော်တို့ကိုကဲချွတ်အံ့သောငါမိမိကိုယ်ကိုလည်းကိုရောရှင်ဖျားအားအနံပူဇော်ရပြီးမိမိကိုယ်တိုင်းရဟန်းမိမိကိုယ်တိုင်းပူဇော်ရပနေမိမိကိုယ်တိုင်းပူဇော်တတ်ကြရအဖြစ်တပါးသည်ဆောင်ရွက်တော်မူသည်တို့ဖြစ်၍
ဒါကြတဲ့မှာဘုရားပေါင်းတို့ဒီလေကိုရောရှင်ရှိဖုံးတော်ကိုတန်တန်လေးချီးမွမ်းကြပါရဲ့အစင်မပြည့်ကျွေးကြပါမာတန်ရှင်တော်မူဤတန်ရှင်တော်မူဤကောင်းကင်ဘုရားရှင်ဖျားခင်ဒီတန်ရှင်တော်မူဤကောင်းကင်ရဲ့မြေကြီးတဲ့ကိုရောရှင်ဘုံတော်ကောင်းတော်နေပြည့်နေလေရှိမြင့်ဆုံးသောယန္တရားဥစ္စာနာဖြစ်စေတည်း ပြာရှင်နာမတော်မြတ်၌ကြွလာတော်မူသောကိုရောရှင်သည်မိမိအရှိတော်မူ၏အမြင့်ဆုံးသောယန္တရားဥစ္စာနာဖြစ်စေသည်တန်ရှင်ဘုရားမူဟုသမျှတို့၏မူလရင်ဖြစ်တော်မူပြီးသောအိုရှင်ကိုရောရှင်သည်ဧကံတန်ရှင်တော်မူပါသည်တို့ဖြစ်၍ဤသောတက္ကရာများသောကိုရောရှင်ဝိညာဉ်တော်မြတ်ကိုမြင်ကြားသိသိတို့သတ်သိသိ၍တန်ရှင်စီတော်မူခြင်းအပြင်ဤပူဇော်တက္ကရာများသည်တပည့်တော်တို့ကိုယေရှုခရစ်တော်သည် အသာတော်နှင့်အသွေးတော်ဖြစ်လာစေတော်မူရန်လို့ပါတပည့်တော်တို့တောင်းလျှောက်ကြပါယေရှုခရစ်တော်သခင်သည်အနှံ့ငြိမ်ခံရ၏မိမိတို့ရောယဉ်တိုင်ဒုက္ခဝေဒနာခံတတ်တော်မူမူပြီးမုန်ကိုယူတော်မူ၍ယေရှုတင်တော်မူပြီးလျှင်ဖဲ့တော်မူ၍မိမိတပည့်တော်ကြီးတို့အားပေးလျက်မိန့်တော်မူသီကားတင်တို့အားလုံးဤအရာကိုယူ၍စားကြလော့ဤသီကားတင်တို့ကိုအနှံ့ခံရမည်ငါဤခန္ဓာကိုယ်ဖြစ်သည်။ ဤနေ့သူညစာစာပိနောက်ဖလားတော်ကိုလည်းယူတော်မူ၍တဖန်ကျေးဇူးတင်တော်မူပြီးမိမိတပည့်တော်ကြီးတို့အားဖလားတော်ကိုပေးလျက်မိန့်တော်မူပြီးကတင်တို့အားလုံးဤဖလားတော်ကိုယူ၍တောက်ကြလော့ဤဒီကားပြင်းများကိုချွတ်လွတ်ခြင်းလို့ကတင်တို့နှင့်လူများဖို့သွန်လောင်းခံရမည်သာဝရဗြဟ္မဉ္ဇင်သည်နှင့်ဆိုင်းရငါဤသွေးတော်ဖလားဖြစ်၏ငါကိုအောင်းမိတရိယာရှင်ကဤအမှုကိုပြုကြလော့ နည်းနည်းလာတော့ယုံကြည်ရအချက်ပြည်သည်။ဘုရားသခင်ကိုရောရှင်ထံကြားရတော်မူသည့်တိုင်အောင်ကိုရောရှင်သင်ခန်းတော်မူခြင်းကိုတပည့်တော်တို့ကြွကြ၍ကိုရောရှင်ရှင်မြတ်ထမြောက်တော်မူခြင်းကိုလည်းတပည့်တော်တို့ဝန်ခံကြပါသည်။တို့ဖြစ်၍အိုဖဖခင်ခရစ်တော်သခင်ဤသင်ခန်းတော်မူခြင်းနှင့်ရှင်ပြန်ထမြောက်တော်မူခြင်းတို့ကိုအောက်မိတရိယာကြပါသည်။ တပည့်တော်တို့သည်အသက်ပေးသောမုန်တော်နှင့်ကယ်တင်ခြင်းချမ်းသာပေးသောဖလားတော်ကိုကိုရောရှင်အားပူဇော်ကြပါသည်။ရှင်မြတ်မောက်တော်၌မှုတော်ထမ်းရွက်ခင်ကိုတပည့်တော်တို့အားပေးသနာတော်မူသောကြောင့်ကိုရောရှင်အားယေရှုတင်ကြပါသည်။ခရစ်တော်သခင်ဤသားတော်နှင့်အသွေးတော်ကိုပြင်ယူကြသောတပည့်တော်တို့ကိုတန်ရှင်သောဝိညာဉ်တော်ဖခင်အားဖြင့်တလုံးတော်သည်ဖြစ်စီတော်မူပါမည်အကြောင်းညွတ်တော်သနာတော်မြတ်ခံကြပါသည်ဖခင်အိုဖခင်။
ဒီကိုချစ်ချင်းမြတ်တာနေပြဝစီတော်မူပါဒီဘဝမှာကုရရှင်သိမ့်ပိုက်တော်မူသောဖာဆရာတော်ကြီးကျွမ်းဆင်းရှင်ကြီးဒီကွာအရင်နေ့မိသားတရားတော်မြတ်၌ဒီရွေပြုသောပေးကြကုန်သောဝိညာဉ်များအားလုံးတို့ကိုတရားတော်မူပါသူတို့ဒီခရစ်တော်သခင်ကြီးသိရှိ၌ပါဝင်ခဲ့ပြီးဒီသူထိုသခင်ရှင်ပြန်ထမြောက်တော်မူခြင်း၌လည်းပါဝင်ရပါစေရှင်ပြန်ထမြောက်မိဟုမျှော်လင့်နေထားဝရဘုရားတို့ကြောင်းတော်နှင်ကြသော တပည့်တော်တို့ညီကိုမောင်မောင်များကိုတာမကကုရရှင်ကရုဏာတော်ကိုခံစားလျက်ကုလုံတော်ကြကုန်သောသူအလုံးတို့ကိုလည်းတရားတော်မူ၍ကုရောဤရှင်မျက်နာတော်ကိုဖူးမြင်ကြရစီတော်မူပါဖျားရှင်မေတော်မူမြတ်သောကညာစီမာရိယနှင့်ခင်မောတော်မူမြတ်သောရှင်ဂျိုးဆက်မောင်မောင်တော်တမန်တော်ကြီးများနှင့်ကာလအစဉ်ဆက်လောလောမြတ်ကိုလိုက်နာခဲ့ကြသောယဟန်နာသူတို့များပေါင်းတို့နှင့်အတူတူဝါထာဝရသက်ရှင်ခြင်းချမ်းသာကိုဝေခံလိုက်သူများဖြစ်ကြ
ခရတော်တခင်အားဖြင့်ခရတော်တခင်နှင့်အတူခရတော်တခင်၌ဩနန္ဒကုလိုရှင်ဖခင်ပြီးတော်ဖျားကိုရောရှင်သည်တန်ရှင်သောဝိညာဉ်တော်မြတ်နှင့်တလုံးတော်ဝါဒီခတ်သိမ်းကုန်သောယုတိခြင်းနှင့်ဖုံတော်ကုန်သောအပေါင်းကိုကာလဆက်ဆက်စူးပိုင်တော်မူပါသည်ဖျားအာမင်တခင်ဖျားယေအမိန့်တော်မူနာခံဖြင့်ကိုရောရှင်မြတ်ဖျားကိုရောတိုင်းစီရင်သင်ကြားတော်မူသောပထမတော်ကိုရေးဝန်စွာယူဆောင်ကြဆုကောင်းကင်ဘုံ၌ကင်းဥတော်
Lord,
ပြောရကိုတိုက်ကြလို့တို့အာပြောရကိုနဲ့တကယ်တို့ပြောရပြညာကိုလည်းခုနှစ်တော်မူပါနောက်ဆက်ချင်းမလို့နိုင်ပြောရကိုပါဝင်ခြင်းရှိစေမယ်လေမကောင်းသည်များနေကင်းလို့စေတော်မူပါဘုရားသခင်တပည့်တော်တို့ရဲ့ကယ်တင်ရှင်ယေရှုခရစ်တော်သခင်ကြွလာတော်မူခြင်းနဲ့ထာဝရသုခချမ်းသာကိုစောင့်မျှော်နေကြတော်တပည့်တော်တို့အားယခုကာလတွင်ငြိမ်းချမ်းခြင်းကိုကြည်ပြီးသွားပြီးတော်မူပါတပည့်တော်တို့ကိုတနာတော်မူသဖြင့်မကောင်းသူများမှာ
Ajamuka, Shunagando, Goa, Nuboroni, Ono Gono, Groshed Baditani, Kala Sesso, Pandom Badipia. Then, no, for Ninjan Jingo, not happy, I Ninjan Jingo, Dinoang, happy, who the man or Jido, Mimwedo, Mukedo, whom he is looked at again. The video of you, Duzia, Miago, Mutaro, Mube, Kuro, Tatanaro, Yuji Jingo, that Tautaro, Muji. อโลโลเมตตาอีตาธนาโรจีนิอมิมิมาปิโกญญัญจันตายาสิยิสีลงญญุสีโรมูบากาลาเสสะตะสินสู้สันโรมูโตโอชินพะยาอาเมนพะยาทะคินญญัญจินดิตินโนอาโลเนสินสิบาสิกะโรยุวินญินิเลสิบาสิตินโนชินญินโพญญัญจันจินหะละคณะโกกันตันจาบาโลกะปิโกฉะตอมูโตฉาระพะยาอิตุงเนโรตะเวโรโกตะนาโรมูบา โลกาภิโกฉะตอมุโตฉาระพยาอิตุงเนโรตะเวโรโกตะนาโรมุบาโลกาภิโกฉะตอมุโตฉาระพยาอิตุงเนโรตะเวโรโกอะญินจันจิงโกเปยโรมุบาฉาระพยาอิตุงเนโรโกผู้เหมี่ยวจะโลกาภิโกฉะตอมุโตพยาศีโกผู้เหมี่ยวจะโลตุงเนโรอิญะซาซาเปโรโตเพ็กขอจินคันยาโตตรุณี เมงลาสิจาอิโอทะคินพยาตะเวรีเอโมออตุโกโรชินจาวินโดมุจินโกคันยันตะเวรีโรมะไทจัมมาตะยาเรทุมยาตาเมชิโรมุบาลิตะเวรีวินิติตันชินสินเจบาไลมิสัยอาภิญโกโรมะปิอุจินเมตตาโอนุญันเต็มเมลาโดเยซูทะคินมะโกโรติพยาจิมมะมาตันชินเมตตอมุลาโด กรมยาสักกรเมนต์ตุไนห่มมันสวาชื่อรมูจองโยงจีชินสิบาอิขะเต็งโดอะยาโดเจกูโรโกจิญญะโนบาอิกูโรโกแลจนุอิณะลุงไนปิ้นขอคันยูจิมาอิยะคุมามุกาสักกรเมนต์ตุอะยาไนกูโรโกปิ้นอยู่ยังอขึ้นมะชีเตติภิเวสัยอาภิณากูโรโกปิ้นอยู่อันโดงาตี้สวาโดอลุสันนะชิบาติกูโรโกจนุอิณะลุงไนต้วยเมียบีตะเกโดกูโรโกปองเผ่ญญะโนจิมปิบาติ คริสต์ตอทะคินดีทุกขเวทนาขันธ์ทั้งหลายต้องแยกเหมี่ยวต่อนี้ไหนเตตรุอสุมาရှင်เมียนทำเหมี่ยวยามีโทนอกมิมิอีบงกงดอตุจ้วนวนดอมุเลมีอาเลลูยา
Sudam Jazu. Utavra Piatakin, the Vidal getting Yashi Yedu, would you go where Jimmy go, Jimba, Bilo Chimpin, the Vidalu are. Yakubawa that and I Jizro, Guni Miago, Yashi Zero Muji, Tavra Duca, Chana, Gule, Kansa, Nanjayan. Maza Romuva Mijang, the Vidalu, the King Kudop Yashin, are me Puyi, Damshav Java, the Pia. อาเมนพระญาติทั้งนี้ตื่นโนนี้ชื่อบาสิพระองค์นี้แหละชื่อบาสิณนรกโลกရှင်ဖြစ်တော်မူထားသောသာဝရဖျားခမီးတော်တားတော်တန်ရှင်တော်ဝိညာဉ်တော်ဖျားသည်တင်းတို့အားကောင်းကြီးပြီးတော်မူပါစေတော့အာเมนမိသားတရားပူဇော်ခြင်းခန္ဓာပြီးပါပြီညီသက်ခြင်းဖျားသခင်ကိုစေခံရန်အတူတကွာတွားကြပါစို့အာလေလုယာအာလေလုယာဖျားသခင်ယေရှုကျမ်းမာသည်အာလေလုယာအာလေလုယာ အမိမြမပြီးတွဲဆုတောင်းမြတ်တာစကြဝဠာကုလုံးကိုအောက်အပွဲဖန်ဆင်းအုပ်ချုပ်တော်မူသောအိုဖာမြတ်စွာဘုရားသခင်တပည့်တော်တို့၏မိမြမနိုင်ငံတော်ငြိမ်းချမ်းတရားပြီးဖွံ့ဖြိုးတိုးတက်စေရန်တောင်းလျှောက်ကြပါသည်အုပ်ချုပ်သူတို့၏ဇင်နာတရားအဖြစ်၎င်းတိုင်းသူပြည်သားအလုံးတို့၏ယူသားဖြောင့်မတ်ခြင်းအဖြစ်၎င်း ဒီရိုရိုပြည်တော်စုကြီးကိုစီလုံးချင်းနဲ့တရားမျှတခြင်းတို့၌တိုးတက်စေတော်မူပါစိတ်ကောင်းလုံးကောင်းရှိခြင်းနှင့်မိမိလူမျိုးကိုချမျှလို့သောစိတ်ထားသည်မတူညီသောအယူအဆများအခြင်းအမြင်လွင်မှမှုများနှင့်မုန်တိမှုများကိုကြော်လွားအောင်မြင်နိုင်ကြောင်းတိုင်းပြည်သားအလုံးတို့ကိုသိမြင်နားလည်စေတော်မူပါအတူတကွာလက်တွဲနေထိုင်ကြခြင်းဖြင့် ရင်ချမ်းတရားခြင်းရရှိကြပြီးအစဉ်ဖွင့်မြို့တိုးတက်စေတော်မူပါကိုရိုရှင်မတပါမိသူတို့တယောက်ကိုမြခလုံးအားကိုးစရာမရှိပါတော့ကြောင်းမြင်းချမ်းတရားခြင်းကိုယခုအခါတမိယ၌ထွယ်ဝဆွာပေးဒနာတော်မူပါဟုနှိမ့်ချညွတ်တော်စွာတောင်းလျှောက်ဒနာခံကြပါသည်တဘာဝဘေးဥပ္ပမြဖြစ်ကြသောမိဘေနေဘေငလင်ဘေနှင့်ကာယဝဘေအန္တရာယ်ပေါင်းတို့မှတပည့်တော်ကိုကာကွယ်တော်မူပါ လူတို့၏မုန်တရားမှဖြစ်ပေါ်လာသောပြိပခဖြစ်ခြင်းခိုင်ရန်ဖြစ်ပွားခြင်းနှင့်စိပိယံတို့မှကင်းလွတ်ကြပြီးမြတ်တရားပွားများသောတိုင်းနိုင်ငံတို့ဖြစ်လာစေတော်မူပါမိအကြောင်းတပည့်တော်တို့တောင်းလျှောက်ကြပါသည်ဖျာအာမင်ကိုဆောင်တရားပွားသည်မြတ်တရားဖျာရှင်ကမိတော်ရှင်အကျွန်တော်တို့ကိုဆောင်တော်တရားအကျွန်တော်နဲ့ရင်းမြတ်တရားဆုံးမတော်တဲ့ကြီးကျယ်ဆောင်မတော်မူပါ
Maria, each it, Maria, not to pray, Lord.